တော်လန်ကလကများအလုံးမဲမင်္ဂလာပါရှင်။ဆီယာမာဂျီဂျာနေကျော်မမလီကြီးသားတဲ့နေရင်ငယ်ရွှေစားဆိုတဲ့ဝတ္ထုကိုအပိုင်ကိုအနေနဲ့ဆက်လက်ပြီးတော့ဖျက်ပြပြီးသွားမှာပဲဖြစ်ပါတယ်ရှင်။နေရင်ငယ်ရွှေစားဂျာနေကျော်မမလီအခန်း23ကိုတမ်းမောင်ကိုပေးရင်ကျမထံတစင်ထည့်လိုက်တော့အချိုးစာများကိုစစောပိုင်ကဖွင့်ဖက်ကြည့်မိသေးသည်။ဒီနောက်တွင်ဖတ်ချင်ဖို့နေနေတသာကျမထံသို့ပေးသောစာနှင့်ပင်ကျမမှာရူးချင်နှမ်းချင်သလိုလိုစိတ်နှောက်လွန်း၍ကိုတမ်းမောင်စာကိုလည်းမဖတ်ဝန်းအောင်ဖြစ်မိသည်။ကိုတမ်းမောင်ထံသို့မြစာကိုပို့ရင်မြအတွက်ကျမစိတ်မချမ်းမသာဖြစ်နေသည့်အကြောင်းများကိုတခါမှမရေစဘူး။ဆက်ရှိလက်ရှိစာရှိကြီးရေးလျက်မြစာနှင့်ပူတွဲပို့လိုက်သည်။ကျမမှာအမြဲလိုပင်မြအတွက်ထိန်နေသည်။မြစီကစာရောက်ရင်ရှင်ထဲနိုင်မောနေကခါတိုင်းလိုဖြက်လက်ရှင်လန်းခြင်းမရှိသလောက်တမိုင်းမိုင်းဖြစ်နေမိသည်ညမှာရခုအခါကျင်လာသောအပြုအစုကိုမြစွာတောင်းတလျက်ရှိပေလိမ့်မည်ခလေးရှိနေပြီဟုသောမမျော်လင့်သည့်အကြောင်းကိုတရားချိန်မှစ၍စိတ်ပြက်ခါခုလိုအချိန်တွင်မြသည်သူတယောက်တည်းဖြစ်နေသဖြင့်စိတ်အားငယ်နေပေလိမ့်မည်ယခုတလောကျမစကားနေနေပြန်သည်ไอ้นายบดุนิ่มๆยอยๆนนๆมณีเวกุบาตาเตี่ยวแท้ลุละติเนียกูชายวยณีเลยดิเนชีตะยวยจม้าใส่แท้တွင်ญาอัตระตะทินทินนี่ผิดเนียเปลี่ยนตีมาโกต้ําหม่องฉันมาญาถันโตปูยันสายောက်ลาติยะแท้ตะบัดจ่อทวาจินจาวผิดติจม้ามาตะนี่ผิดเลยโกต้ําหม่องฉันมาสาลาโนณ่ผ่านผียောက်ลาโนเนโกต้ําหม่องสาโกณ่สินเปียนเหมือนีมีดิကျမပို့လိုက်တော့ပြန်စားထဲတွင်လဲကိုတမ်းမောင်စာပါမသွား၍တနေ့လုံးအိမ်ရာထဲကမထကြောင်းစိတ်မချမ်းသာကြောင်းမြထံမှစာပြန်လာသဖြင့်တာရွေ့ပင်စိတ်ထင်းကစိတ်အနှောက်အယှက်ဖြစ်နေပြန်သည်ကိုတမ်းမောင်သည်မြထံသို့တခါမြအီးမြရက်ကြအောင်နောက်မကြဘူးသဖြင့်ကျမပင်ကြားထဲကတအုံနှွေးနှွေးနေမထီထိုင်မထီမျောနေရသေးကြောင်းမြဆိုလျင်ပြောပွဲရာရှိတော့မှမဟုတ်ဘူးဟုမြကိုလှန့်စိတ်ပူနေရသည်ကိုတမ်းမောင်ချမ်းမပြန်စားမလာ၍မျောနေရကြောင်းကို registry လုပ်၍နောက်ထပ်သုံးဆောင်ထထဲသည့်တိုင်အောင်ရောက်လာနေကြကိုတမ်းမောင်စာမှာစုံစုံမြုံနေသည်ဒီအတွင်ဖြာပုံကလူကြုံများနှင့်တွေ့လျင်ကိုတမ်းမောင်တင်ကိုမြည်ကြည့်ရသည်ရှိသားပဲရုံမှတွေ့ခဲ့တယ်ဟုပြောကြသောအခါတာ၍စိတ်အိုက်ခါဘာကြောင့်စာမလာမှန်းမစင်စားတက်တလောက်ကောင်းရှုပ်သွားသည်မြထန်တို့ရေတော့ကျမပြန်စားတွင်ကိုတမ်းမောင်နေမကောင်းတလို့တရင်ကြရဟန်လှက်ပက်ရေးလိုက်သည်တနေ့တော့ညနေတွင်ကျမလည်းမယမ်းပင်ကွာကြ၌ထိုင်ကတစ်ကိုင်းကိုကြောမိလျက်တောင်ငေးမြောင်ငေးနှင့်အတွေးနှင့်ချဲ၍နေသည်ဤရာသည်တပေါင်းတကူမှလွတ်စွဖွယ်ရာဖြစ်၏ရဟောင်းများအပင်အောက်သို့တဖြုတ်ဖြုတ်ကြွေကြနေသည်ရွံ့ညွံ့ရွက်တိကလေးများလှန်စားပြူလီပြီလေနုကလေးတွေ၍တရကိုင်းများမှတေရနုကလေးများသည်မငိတ်တငိတ်ရွတ်ငိန်လွင့်ပါကစားနေကြ၏လေယူဝေးလိုက်သောအခါချံပေးရှိလမ်းမကြီးပေါ်၌ရှိကြသောတဲဖုံမှုတို့သည်အလုံးအရင်နှင့်အထက်သို့ဝစ်တက်သွားကလေထဲတွင်ပြန့်နှံ့လျက်ရှိနေကြသည်အခန်း24ချက်ကောင်းကင်တွင်တိမ်ဆိုင်တိမ်လိမ့်များရီမုံမိုင်းပြာလျက်လွမ်းဖွယ်ရာကောင်းနေတော်သည်ကျမလည်းပဝန်းကျင်ရာသီကိုအာယုံပြူမိ၍ရာသီမလာလမတဖန်မြကိုဝင်ကိုတရိယာသွားကစိတ်နှင့်ရေတက်လျက်ငါလာရှိပြီဟုတွေ့ကြည့်နေမိသည်တင်ပြန့်ပြန့်စပယ်နံကိုရာလေသည်အခင်းလိုက်စိုက်ပြိုထားသောစပယ်ပင်မှအပွင့်တွင်မှပန်စင်မီသူကိုစောင်းလင့်တလို့ပွင့်ခြင်းတိုင်းပွင့်နေကြသည်postman postman အရှိချောင်းဝါကအတန်ကိုလှမ်းကြကြခြင်းဂမန်ကတန်ပင်တစ်ပင်ပေါ်ကဆင်းလိုက်သည်တစ်ပင်ပေါ်မှာမြေအောက်သို့အရောက်ဆင်းမနေဘဲငါးပင်လောက်ရှိမည့်နေရာမှာမြေပေါ်သို့ခုန်ချလိုက်ပြီးခြံရှိသို့ပြေးသွားသည်အနေနေအရရန်မျောလင့်တောင်တနေသောကိုတန်းမောင်လေးကိုစားအိတ်ပေါ်၌မြင်မြင်ချင်းဝမ်းသာစွာလှမ်းယူလိုက်ပါသည်သူစီမစာမေးရတာတလခန့်ရှိတာ၍စာအိတ်မဖွင့်ခင်စာအိတ်ကိုစာကြည့်လိုက်သည်ကျင်နံလောက်ဆရာပင်စာအိတ်သည်ခါတိုင်းထက်ထူနေသည်စာအိတ်ကိုယူခဲ့ပြီးခြံတောက်သို့ပြန်ပြေးသွားကတက်ခွကြပေါ်သို့ပြန်တက်လိုက်လျက်
အေးအေးဆွေဆွေစိမ်ပြေနပြေဖမ်းမြည်ဟုစာအိတ်ကိုအာရဝန္တာဖောင်းလိုက်သည်လှခမကျွန်တော်ထမစာပြန်နောက်ကျခြင်းနှင့်ပတ်သက်၍ကျွန်တော်လှကိုရွှေဥစွာတောင်းပန်ပါသည်လှထန်နေမြထန်တို့စာပြန်ပို့ရန်ကျွန်တော်အချိန်ယူနေရပါသဖြင့်တန်ကြာနေခြင်းဖြစ်ရပါသည်ကျွန်တော်လှနေမြထန်မှစာနံပါတ်73ကိုရပြီးတတော်ပဲစိတ်မကောင်းဖြစ်လိုက်ရပါသည်ကျွန်တော်၃-၄ရက်အလုပ်ကိုမသွားဘဲစာရီကိုထပ်ခါဖတ်နေမိပါသည်။လှရေးလိုက်သောစာမှာကျွန်တော်ကိုအလင်းနှင့်အမောင်ကိုခွဲခြား၍မြင်ရစေပါသည်။မြစာကိုဖတ်လေလေကျွန်တော်မှာစိတ်မပြေနိုင်အောင်ရှိကညာ၌တောက်လောင်နေသောမိကိုငြိမ်းသက်ဖို့ရန်သာအာယုံပြင်းပြလာပါသည်။ကျွန်တော်မှာနောက်ဆုံးလမ်းနှစ်လမ်းတွေ့ရပါသည်။ဒီလမ်းနှစ်လမ်းကိုဘယ်လမ်းသို့လိုက်ရပါမည်ကိုမဝေခွဲနိုင်အောင်လည်းဖြစ်ခဲ့ရပါသည်ကျွန်တော်တွေ့သည့်လမ်းမှာကျွန်တော်ယင်လေလောကကြီးထဲ၌မရှိမှတစ်ဖြည်းဖြည်းမြာမေ့ပြောက်သွားလိမ့်မည်တလမ်းနှင့်နောက်တွေ့မိသောတလမ်းမှာကျွန်တော်ကိုမြာတစ်ဖြည်းဖြည်းမေ့ပြောက်သွားနိုင်အောင်ကျွန်တော်ယင်လေမိမယူလိုက်မှဖြစ်ပါသည်ကျွန်တော်ပထမတွေ့ရသည့်လမ်းကိုကျွန်တော်ဘက်ကလွယ်လွင့်တကူလိုက်ဖို့ရအဆင်သင့်ရှိပါတော့လေလောကကြီးတွင်ကျွန်တော်မရှိခြင်းကျွန်တော်တယောက်တည်းကွယ်ပြောက်ယုံတာမဟုတ်သေးပဲမြောက်ကိုပါကျွန်တော်တပါးတည်းခေါ်ဆောင်သွားသလိုမပြည့်ရနိုင်ခြင်းကြောင့်ကျွန်တော်ဒီလမ်းကိုမလိုက်လိုပါဒုတိယအဖြစ်ကျွန်တော်ရွေးချယ်သည့်မိမယူလိုက်သည့်နီလမ်းမှာမြောက်အတွက်ရုတ်တရက်ဆိုးရွားသွားမည်မှန်တော်လဲရုံနဲ့တည်သွားတာမျိုးလောက်ဆိုးဆိုးရွားရွားချင်းမဖြစ်နိုင်ဘူးဟုကျွန်တော်ယုံကြည်ပါသည်ကျွန်တော်အချိန်ယူ၍စဉ်းစားပါသည်ကျွန်တော်ကိုမြောက်အသေးလေးရှိရှာပါသည်ကျွန်တော်ကလည်းမြောက်ကိုအတက်နှစ်ထပ်တူချစ်ခင်ပါသည်ညမှာယခုကိုဝင်ချင်းနှင့်ဖြစ်နေပြန်၍ကျွန်တော်စိတ်နှင့်မဆားနိုင်မအိပ်နိုင်ဖြစ်နေခြင်းကိုအဝေးကတရားတလောက်နှစ်ပင်ကျွန်တော်ကိုကျွန်တော်ဆဆုံးလာပါပြီတို့ဖြစ်ပါ၍ကျွန်တော်နှင့်ခွဲခွာရ၍ကျွန်တော်စိတ်နှင့်မြစိတ်ဒုက္ခရောက်ပြီးမြ၏အသက်ဆုံးရှုံးမှုကိုအဖြစ်မခံနိုင်ပါကျွန်တော်မိမယူလိုက်ကြောင်းမြတည်ရင်ကျွန်တော်ယူသောမိမကိုမြထက်ပူချွေယူသွားကြောင်းကိုဘယ်နည်းနည်းမြချင်းမလိမ့်မည်မဟုတ်ပါကျွန်တော်မြကိုငဲ့ညာသောအဖြစ်ဒီလောကကြီးတွင်ကျွန်တော်ချစ်တော်မြမလွဲ၍အခြားမိမကိုမလိုချင်မဲယူလိုက်ခြင်းအမှန်ကိုဧကံမြသိမြင်ပါလိမ့်မည်ဖြစ်သဖြင့်ကျွန်တော်ကိုမိမယူရမလားဟုမြစိတ်နာလိမ့်မည်လည်းမဟုတ်ပါအဖိုးကြီးကိုမနှစ်သက်တဲ့သူယူရသည့်နည်းတူကျွန်တော်လည်းအကြောင်းအားလျှော်စွာယူရနေဖြစ်၍ကျွန်တော်မိမယူခြင်းဖြင့်တဖြည်းဖြည်းမြစိတ်ငြိမ်သက်သာရာရသွားပါလိမ့်မည်မြမကျမ်းမမကြီးဖြစ်နေခိုက်မြ၏ရည်တရားသည်ကျွန်တော်မိမယူလိုက်ခြင်းသာနိလန်းရှာ၍ရပါတော့သည်ထို့ကြောင့်မြငြိမ်သက်သွားဖို့ရန်အရေးကိုရှေ့ရှု၍ကျွန်တော်ကိုကျွန်တော်ဆွန့်လွတ်ခါမိမယူလိုက်ရင်ကောင်းမည်ဟုဆုံးဖြတ်လိုက်ရပါသည်လွန်ခဲ့သောတနင်္ဂနွေနေ့ကလူကြီး၄-၅ယောက်ဖြင့်ကျွန်တော်အမေပေးစားလိုသောမိမတို့ကိုကျွန်တော်တောင်းရန်မီယူလိုက်ပါပြီ။ကျွန်တော်အဆုံးဖြတ်ဆိုမလားကောင်းမလားကိုဧကန်ဧကနာကျွန်တော်မတွက်နိုင်တော့လေ။အကြံအဖျင်းကျွန်တော်အတွက်နှင့်ယူမလောက်သေးမလောက်ဖြစ်နေသောမြလေးကိုရှေ့တွင်တဖြည်းဖြည်းငြိမ်းအေးနေပွဲရာဖြစ်စေရန်ကျွန်တော်မှတ်တွက်ပြီးယူလိုက်ရခြင်းဖြစ်ကြောင်းကိုလှလေနားလေလိမ့်မည်ဟုကျွန်တော်ယုံကြည်ပါသည်။မြထံသို့ရေးလိုက်သောစာသည်မြပြုံးကနေတောက်လောင်ပောက်ကွဲသွားခြင်းမဖြစ်ရလေအောင်ကျွန်တော်မှအုံနောက်ပြတ်သွားမလောက်ထိအချိန်ယူပြီးတွေးရရင်းနေရပါသဖြင့်ကြံ့ကြာရခြင်းဖြစ်ပါသည်ကျွန်တော်စာကိုယနေ့ပို့ပြအောင်ပို့ပေးစီလိုပါသည်ကျွန်တော်အိမ်တော်ကြပြီးရှေ့တွင်မြထန်သူကျွန်တော်စာရေးစရာလမ်းမရှိ၍လာကကျွန်တော်ကိုတက်ညာစွာမြအခြေအနေကိုကျွန်တော်ထန်သူစာမကြခဏရှေးပါရန်ကျွန်တော်တောင်းပန်ပါသည်လာကိုကျွန်တော်အားကိုးလျက်တမ်းမောင်းအခန်း25ကျမ၏ဘာပေါ်တို့မျက်ရည်တွေစကြလာသည်စာဖတ်ပြီးကျမဝမ်းနည်းပလက်ဖြစ်သွားကလောက်ရည်လေးချင်းကိုတန်းမောင်ရဲ့ဟုနှုတ်ကထွက်၍ညီမိသည်မြတီလင်းမြဘလူနေလိမ့်မလဲသူတွတ်တလို့ညင်သက်သွားလျင်တော်ပါရဲ့ဒီထက်များပိုဆိုးသွားမှာဖြစ်ကျမမှာမြရှိရေးကိုအတန်မတီနိုင်မမြင်နိုင်ကိုတန်းမောင်ကိုသားမကြည်မချမ်းဖြစ်သွားသည်အမှန်စင်စင်မြတ်ခံစားရမည့်ဝေဒနာကိုမခံစေခြင်း၍သာကိုတန်းမောင်ကိုစိတ်ထဲကအပြစ်တင်နေရခြင်းဖြစ်လေသည်စိတ်ကိုငြိမ့်သက်အောင်ထား၍ကောင်းအေးအေးတွေးကြည့်ပြန်တော့လေကိုတန်းမောင်တွေ့တယ်လို့
She dream mia apu, nye e dwadan gau ma ye hu, chichi lai adi. To nyaga, denyalo e mia pe, e ya te dream mia a zanko da drinidi. Age yue, mia sa ya yue, de kuku pietwa gali, mia nao song dwa mi lango, nao song ta yue, draji lai do aka, go dama me ma me yue, di ane ne yo, mia di se ne tane madu dabu, bedu di nai bamale. Yaku a che nai bi, mia ma alon soya ne jibi. So ya yue da go da maung le gong ya gong zang zang ya zin pi di. Jama lu jin de lu suan yu bi a gong dui lai, a so dui lai ni, danya lu a mi mame ya nai bi si chau cha ni di. Danya lu si du ka yao ni de lu, nao da ni dui le danya lu si du ka yao ya yi. Nya tan du shi bu do sa ni, jama sa gu shen ni bong te ya mi. Nya sa pa bi si ta ta ya ya zi ya, go da maung ni du sin sa lai dui lai shi lai ni, Kaka kaka si yi ni a di. Nyan ni zao ma sa yi yi bi dwa di. Sa gu da kao bian pa yin bi, a chi mi a bi sa dai bi khan ni ni yi ki bia ka ya bu lu ya di. Jama duin shi di miya in a ri gong khan dwa ga, to niya ga li di niya long gong swa in mi a di. A dui long a sin za long ga gong niya bi ong ke kai la di. Nao da ni duin e ya ma so so no ni li di. Eya ta karang lu, jiji li li mishila do li, taya do nana kendrin chanye du singe yu aneng he lan san dwa di. Ame di niyao te nai, gong gu a wipyu bong ta ga, ban yong nui gu to swa ju bian ni di. Biu ta di a bian bong li miya gu ban o ni kwe sai ni di. Chan te nai jama lan shao ni di gu mi lai yu. Dami yi, paya di mo yu sina ban ni ku lai san gui, hu lan biu di. Jamama yusana bingu miyoji laika an a dindwa midi. Mane nyanega a bindwin apu le miyata shiliye bambuin de buima madri miji. Yane mana de binglong a yodri pong aung di lao daang pupui lo puinye ta jingu miya laita hu an a dindwa di. Ameya maku jamau di adame apuima puinye bazi. Oong dodo da jwe jago mabe he kai nam hobu doku. Jamadi yusna pun miyago, mkuya kuya ni api nai, ku chui ni ga sabi ndasi ni gala deyao chane do win la di. Ban kuya ng gala go miyue, miyamao joka chongji lai mi di. Gala lethe ma sa yi awa go si yu lai di amiga. Dami yi, danjo la de, lemma letho zan, hu okho lai di. Ban gai miyago letpa ka so leya, ame ina do pye doa di. Bega ba le hu byo yin kala si ma kan be ni do kheran ni tu sa yet the twin lam ma yee tho be sin sa ai ko ame ga taw taw ngin yin phaw lai di yo ji san ba de le jama le ame let the ma sa yet ko sak khan ne swae yu ji lai kha ame yee hu lan aw mi di ame phe lai ywe da to ma ho mye paw to paw le chaw twa ma la mu mai twa di Nya ka a poji yote ya na long yoga ne kwe long ta bi. Nya. Akan nasa chao. Jama ea te nai tong ya lao mata nai me le ni li di. Kuda mao ni miya, shui bu sa cho bong gu yin kwe na cha toa di. Jama tando tanzo ya di lu. Kuda mao tando le a poji song chao gu tanzo mapo we ni mi maho. Yung ma siya ma shi po le mi pi di. Gu dan mao miya dan zho ya lin, jama ma yi a zang gu le shi zha ma dui wun bi. Jama ro shi bu lai do sa gu, miya di sa ba na a dui na ya gao ya bi le mi. Miya sa miya ya lin yi a zang gu le shi zha ma dui ye bi. Chi nai lin jama an long gu bi mi lai chi ma yi. Do do a lwe gu mi bi yin ke yin la bi di. Wen dao di di song dwa jie ma, da ya zha gu le pi di. Wendao di apu mu lubuwa ne wita ka loka jithe nai tu shi te di hu mi tu miya sinza cha ro mi ma ho bi. Ake yueta wendao di di ma te mi se se miya ko anai jin yue yuge ya pongu ayon piu yue eche mi ati diya ya toa nai di suwa ka mi miya jikwe siya kong le mi ni. Jama di ea tre duen le ni liya se miya yao yue kaka gana manye loong te pie. Nyen ta se yan lo ka ji ko ta po pa a u pa ma u pa mi a ni chi mien dwe do ji mi di. Jama miya si te duen san wang ji po chin la di.
Saiwan Bongalere Bodinito, Sansiagule Triadi, Nesiagule Triadi. Mongoli White Hadi, Jinno White Hema, Jinno di Dule Shidi. They out here, Scon Delight, Bama di Delight, Tolomper Delight, Noga Bingo, Landilai Ne, Jinle Zwa, Adwa Lai Yue Dini di Dugule Triadi. See the ma, what the ma, Linguin di the Mamiale, Sojai. Bong then, but then, Nathan Rimia Sailato, Sainwai di Dream, Trouble Lado, Adan Alongo, Through Along the Dui, Dina Jamie Machine. Sign the Mahdi, Duji Monidi, Dudia Ajanta, Janjin Dinale Bilini. Sanya Sanya Yutadi, Dawin Nita, the Sainzin Duyadi. Nathan Bonten, Ringunda Miakuga, the Bozaga, Dudi Nidi, Duriago, Chichin and Neddi Monidi Pitti. The Mahdi, Loka Zigo Chongye, Don't that send a midi a carnai, Seko a dangy tending Najin Duyadi. Myama, go winning it, the carpini, Sharomi. She dream, mia akuya met the counter pinny we, miago me do so shall by meaning. Go da mango, ago boy and lay, many the nigama, may my yudado go da mout chin in it, my pinidoji. Go da mouti, may my diago, down yan you be, question bull legu lame ye, lose am you mahobe. A dinna de ya tata di sadie, jima la de pie, ye ye sister, may my go question pian, do a nin it, below jalai meaning. Akan Nasako. Doya dream, Yane go damago, Shinji Lido Aka, Nyati, Dushi Yego, Hogrega le, Tay Sinzaji Mashi, Sinzaji Miazwa Mashi the Pile, Lensin Mia, Dishajana, Tamataji Mashibi. Jamama, Miago, Dugo du Bianle Dabi, Sate Ludine, Piabondo, Piala Nice Tindadi. Nyatra, Daya, Piabudo, and Nagago, Miolin Zillo Bidi. Loga Lentan Bodo Gautabi, Nin Nice Tinlamidi. Dodo, Nyati. Do eat a day now with a pimugo, the ye ye to say so that pinny be lame ye. Dilo, no long question a pisogo, but oh, mea, mean I mean no mahope, mo ye mo ye da, meang mo ye be lame ye. Do eat your lady, meama, as I say a mama, pugue beton to a lady. Nyadi, she dream, most of my boane, dwya o me kima, pap you dim as she be, quick out lay as she be in the erima, the cool be the cool, meago, sounds like lay as she me go. ညွေတွင်နိုင်မလေးစာညာတိပြင်းထန်သောဘဝရင်ဆိုင်တိုက်ပွဲကိုမျက်မှောက်ရင်ဆိုင်တိုက်မြင်ဆိုပါမူညာတွင်မှန်ကန်သောတတိကိုပိုင်ဆိုင်သွားမည်ဖြစ်သည်တို့တော့ညာတိကိုကိုကိုတည်နိုင်သည့်လူဆန်ကောင်းမဟုတ်ချင်ညာထန်တို့ဝန်းနေကြောင်းတန်ကျိုးပြန်ကြပြီးဇမကိုဇမအပြေအောင်တုံးရလောက်အေးရထဲတွင်လဲနေရ၏အတော်လေးအားရှိလာသည့်အချိန်၌ညာထန်တို့နှဲ့ရလုံလုံးစာထိုင်ရေးလေသည် ညာအဖေးဖြာပုံတွင်ရှိ၍စာပနာပီလင်းအိမ်တို့ပြန်လာရန်ရည်သည်ညာဖြာပုံရောက်လျှင်စိတ်ပြေလက်ပြောက်ရှိအောင်ကျမထံတွင်လက်နေရန်ကျမကိုယ်တိုင်လက်ခုံမိလေရည်သည်တိုက်ပွဲကိုအရှုံးမပေးဘဲကြက်ကြက်ခံတိုက်ဖို့ရန်အားပေးရည်လိုက်သည့်စာမျက်နှာမှာ90ခန့်ရှိလေ၏ကိုတမ်းမောင်ထံသို့လည်းကျမဝန်းနေလာသည့်ဖြစ်အင်ကိုလှဲ့လိုက်လဲလဲရွှေပို့လိုက်သည်ကိုတမ်းမောင်သည်သူစိတ်၌မိညာလောက်ထိခိုက်ကြ
ကလေးသာကျမထံသို့ရေးပြန်လိုက်သည်။မြတ်ထံသို့စာထည့်လိုက်ပြီးနောက်တနေ့တနေ့မြတ်စွာဘုရားမျှော်နေရသည်။စာမလာ၍စိတ်အေးရပြန်လေ၏။ကျမစိတ်မအေးရဘုံကိုစာဖွဲကုန်စရာမရှိသလောက်စိတ်ပူလျက်ဖြင့်ယက်ကလာတာစီလျက်မြတ်ထံမှစာမလာပြီ။နောက်ထပ်မြတ်ထံသို့စာတုံးဆောင်ထပ်ပို့လိုက်တော်လဲစာပြန်မလာပြီ။ မိနိုင်အတိမိတ်ဆွေမရှိ၍မိနစ်ဆက်တွေ့ရှိသူများကိုထောက်လန်းရှာဝေကမိတွင်ငွေတိုက်ဝန်တောက်ကြတော်ရှိမရှိစုံစမ်းခံရသည်။အခန်း၂၈ဝန်တောက်ကြီးဆုံးသွားပြီးနောက်မိတွင်၅ရက်လောက်ပင်နေပြီးလျှင်ဖြာပုံတို့ပြန်သွားကြောင်းကိုမိကလူများမှတဆင့်ပြန်ကြားချက်သည်ဝန်တောက်ကြီးဆုံးပြီးနှစ်လလောက်ရှိမှကျမသိရသည်။
จะมาสิโตสามเปียนจะมาจ้าเป้ลูกในนายบงกูอเวก้าเล่นเอกเขียจิ้งพี่มียาดีบัวไต่เบื่อด้วยจะส่งตัวลีบีหูจูจงมียาอเดน่าตัวดีมียาพี่เอลิซานีมียาสิโตซาดะซังมียาพี่แทนโตซาดะซังที่ที่จิ้งเกาหลีไลดีกูดามเอาเนื้อมาด้วยจิ้งเวียมียาดีเอ็นเทอร์ดูนปงนี่ดีที่มันมีก้ากูดามเอาแทนโตเลยยาดีจะเรียนกูใส่เทไลดี ญาติมาญาติสาญาติพี่ญาติสาวกูตายาชีวันดาวจีส่งบีพี่ปงตัวเปลี่ยนลามลามอยู่เนี่ยยันได้ใจเมียชีวิตสิบปีเล็บยาวแต่ทุนนายคิดว่านี่ตัวซาดะจังยาจังตายีตาเปลี่ยนใจเลยดีจะมาดีจะเข้ามาไม่ด้วยมันมีบุตรสายพี่เอวันจะกูอีแต่สุดดูโกไม่ใช่สายก็ยันได้ด้วยไม่ด้วยสายมีจีเปลี่ยนดีสาวกูรีสิสตรีโลยีเทไลดี ตัวเล็กชิ้นนี้เป็นซาไดมาจะมาสาเป็นจะมาสีตัวเปลี่ยนยาวลาเลดีวันดาวจีมาส่งมีเหล่ากาเป็นสายพี่เอวันดาวดีมอลามยายตัวเมลเทคค่ะแต่เราไม่ยอมตัวจังกูกูดามเอาเชื่อมาตัวส่งสัญญาตัวเมียตัดเองกูปล่อยเช่นเจ้ามียาตัดหงตัวเนี่ยมีหูมียาเปโกยไลตัวสามายูดีมาชี้จีจะมามียาอับปอดเองดีเราเช็คเงินบาลีสิงห์เลี้ยงหูพี่มียาเอาวันนี้จีพิตาเชื่อมียากูส่งลาดี กูดามเอาเช่ามาโน้ตเดียดเรียบเลยดีกูดามเอาดีมียากูจะมาเกิดตัวเป็นสงสารเท่าไรนี่เลยก็อาจารย์ทุเรียนจะมาสีดูซาโปไลดีวันดาวจีมาส่งกินมาพูนเอโกอิซารุอาจารย์ป้าจ้ากาเมย์ดวงเสียงนี่จะดีหูดีอย่างอีกูอิซานี่ยากูสงสารปีสายเทไลจังกูพยายามเพื่อเนื้อเล่นจะคลีเปลี่ยนสีลาเปลี่ยนดี จะมาตาอยากจะเลี้ยวพี่ป้ามูไม่อยากมาก็มีแรงชามีพี่ดีจะมาโกจะมาสู้ไม่อยากอยู่ตาไหลไม่ชาในเมื่อสิกาใส่เทนายไม่ใช่เมียจีพี่เนี่ยดีอาทามโยเลนตอตเรียนดีอาซาเปลี่ยนเปล่าตัวยาพี่ดีโกดามเอาแทนตัวเปลี่ยนไล่ตัวมาปูโรเปลี่ยนซาจุยยาดีวันดาวจีส่งบีอาโชเปลี่ยนสีเรโกยังชาเวอาโชตัวเปลี่ยนสีเรโกมาปูอาเปียคาไม่มาละเลตัวปูโรเตียวเนี่ยพี่ปงตัวเปลี่ยนมีสวีลูจงกังวีเปลี่ยนตัวจังโกใส่เปลี่ยนเสียโกดาม ยาปงตัวเปลี่ยนมีสวีลูจงกังวีเปลี่ยนตัวจังโกใส่เปลี่ยนเสียโกดามเอาสานายเพชรยาดีเบิกอาบุกโรบาลีจะมารู้บุกโรกูสงสารมีเมียตัวอาคาเมื่อปูโรเชมาลูโรตีเดเป็นนิมามติบุหูอาซาดงเปลี่ยนใจเลยดีน้าสงอาโกจะดีมียาเพจิตาเลียนพิเลดีมียาเพจันตัวตามจามจ้าใส่มีเมียเนียดีอาคันนัสกู ง่ายเราชีตัวตัวอาคามีอาเปิดเทมาสายาเลดีมีอาทิตย์ตัดหงดตัวยันจันโตเลยยังคงดื่มมามาบีคลีปจ้าตัวยี่จะมาเอาไม่สวยเดียวเนี่ยฉันพี่ดื่มนิมลูเองเลยเปลี่ยนลำลูเดือหูมีอาเทมาสายาเจ้าจะมาแทนตัวชิบุไลดีคลีปจ้าตัวดีก็ตียาตพี่มีอาโกโชคกันในมีอาตาซีมาชีโรดีเอเลียวมีอารอลุ่มปีหูเสียเปียตัวลีก้ามีอาเซนเนียดื่มลาเรตตัวพี่เขยี่ ในตัวเป็นชิลาโรดีแต่ขาดลีเลยมีกูใส่นามีดีเยเยสเซนีนายยำลาหูใส่นามีตัวเลยใส่นาจิมาเย็บวัดเล่าตาพิเลยมีเจ้าเจ้าตากองปงตุกตุเซมิโอปงกูลิลินเนเนงง่ายสินซานิจิพีเอเชงกงมันมีกงเกียดีมีว่ากูเลี้ยชิชิเก่งชิจินานาชีรำเข้าเบากว่าตุสิกูเปลี่ยนใจยังเป็นนี่เลยไทยเนี่ยเล่ามาอดีตจ้ามาตียารอ อุโรเตบิโลดาตบอทาไลเดมีอาเปียเทมาซาโกเปียนตรียามีได้จะมาเลเตบิโลด้วยทายาโรมลโลนาวเทบัตเตอรี่มามาจายาโรเวชิเลดีตัวพี่เนียดวยกากงซงเกลีบีกงซงเกโตเชมียาตีนันนิมยาจัตวาเลบีโทนันเนกาอาเซนเอเมียโตชันวีตาลาโตอดเวนิตาอาเชนกงเกดี เชื่อมีย่างกูเลยมีเนี่ยเปลี่ยนด้วยยามีหูดอมยาเลนจัดดีทศทศกินเวทวดีมีเนี่ยเสพจัตวาบีต้องเนี่ยเราจ่ายมีอภิสงทวดีมีเบชิมันมีใจวิสุยมิวตุสุกามีกูเซนนานาเนี่ยมีอภินิจดูโยกามีกูบามีเทมยุไลจัดดีมีอภิสงทวดีน้าจะมาเลยมีเนี่ยโตนั้นทราบจะบาบีหูเยี่ยมมีค่ะเจนเฮดเวนฮาดวดี เนื้อด้วยเนื้อปีเนื้อสกุลตัวเลียอัติอัติโตสกุลตัวโตอัจฉริยะละอัติจะมาเลอัติเทโตเปลี่ยนยาวตัวปีเกบีจะ
จะมาบัวกูจะมาปงลองท่าที่อาจารย์เป็นปีตาสวาตุนทูปีแต่เมื่อแต่ยาพียงกาอาทิตย์จะพินีดีกูตามมองเลยตาในยาอภิพินีบีน้องสงสิจีเรียพิจารณีดีเสียดอดรินลูเรหอยาดียาวกับยังกับยังพิกงจับยังยามีอะไรแต่ไม่ตีลิ้นหัวมาดีมาชาเลเลบีตุนียาตัวพียงใส่ยาลาบาเซหูตรีดียาจันทามีดีดี ลูเรโกปายาอยู่ในปูลาและแต่ก็มีอควาคันจายาปีนาสจีปีตัวเพียงกาเอ็งเลยเนี่ยอเมริกันมีเพียงเวลาจัดดีกาลามาจามีจูบลีฮอดเรนลูเรโจเวสิกานิจาเพียงเปดีอายุจะเฉยลินลูลูกังกิยาเอาไนลุนเลยเอเลนโดโกวัวโดวาจามีลายาปีนาเนี่ยมาปีมาทัดตัวจัดตัวเอ็งเลยโดดีเซวูเอ็งจิโกช่วยเพียงลาจัดตัวเฉยโดชาวลาดี จะมาจงดูแกตั้งยามรีมาจะคุมมาอดีตเสมาเขาดอจีลงแกดีสกุลในเหล่ากาติเป็นจีมีอวัยเลียชีดอชันจีเทนัยจะมาทายในจะไม่ยังเป็นกว่าในอดีตเชื่อว่าวันนี้มักจะเสียสาวพิจารณาเทมาปฏิเชตาโตกาจันเนตาดูเลยรอดีมีอามีมีวันดาวจีอดูอโคงโดปูพิโรมาพิจารณาเทรีมีนับผู้สุบิทาดีสกุลเทมาอายุเรนเนตาดูรอดี ดูดีแต่เมื่อสิแต่เมื่อสิเอเย่ป้าจ้าเย่เป็นลูกเอเย่ป้าบุกติชยันลูกอัตโตเลเอเย่ป้าบุกอาการอัตเชพบยาเย่ไม่อารมณ์ไปอัตโตแต่เพื่อกูตามมาป้าวันที่อาการก็ยังจีนนายเสียมาชิตาลาตุไม่มาจูบีอย่าไปอัตเร่วันเท้าจีเตจินจูมาล้วนกันตะขันเป็นพิเคเลบีแต่สักคนในเหล่ากาพิเพียจงดูแกแต่เมื่อรู้ดีเอ็มันเนต้าจูเลดี ชูพิพิยามยาดีลุงเลบิโตอัตเตกาลาลุงสาวเวกวาดีเนียตะคูจีพิพิยาตะเกตุตาอามียาดีชูพิพิยามยาดีพิจารณาปกุพระภูเกตุลูกเอาเทนัยมุมมุมมุมมาเป็นเทียนเจนชิโรดีชูพิจารณาเนจมาอันเนเนลาวตาตะไซโดตะเกตุอันอ้อเสียก็เอาเทียบิดีนับจะคูมียาโกเต็งจีเซนัยวากันเนมมโยลิมเบตุไลยาลีบี อาการต้องเสียจะมาบริสันต์ตัวเปลี่ยนเลยล่ะไงดีเสียใจแล้วตัวเมียเอโก้กับยากระยาตัวเปลี่ยนลายดีจะมาดีจำบุตรสมามิชิโตออร่าไลดีไม่มาจำเมียโก้มันเนตเพย์เนี่ยเนี่ยอยู่ในดีหูเสสเอาอยู่ชายมาส่งดอจีเมียโก้บริสันต์ชินเน่ไม่มาดูสุกะเอพยาหูไม่ถูกแก่ใจดีเมียดีตัวเราไม่ถูกแก่ใจดีอะไร ดีบัวมิวยาวในบาลียูชาบูกาวนาดียูชาบูกาวโตเลมียาโกเนี่ยเนี่ยยาวในดีหูไม่อยู่สานาจีมองมาเย่เอเยอร์โซดีหูตายูซาเจโนอีจะมาสกุเดร่าเมเทย์ยานายโตมียาจะซีเนปงดีอเตต่านามิเลอออเจมาชิลาบีมียาโกเลอพิมจินจิมามียาดีเอเลมาเนดีเส้นสายเนี่ยเนดีกูอาซากเรกาติเกดี มีอีเสียดเนี่ยยูเอจะดูเอชิมาไขมันเลยสักเรื่องกันดีเกดีเพราะว่าไต้เบอร์กูชงเบก้าเสียเลยพี่สีเนี่ยที่เจ้าเองกูชาไลโต้พี่เกดีอันใดกาลากาและเด็กกูชาอภิพูดจริงเถอะมีอีเอเยียมันมีอะไรมาแต่สักคนเนี่ยชีดว่าดีดีแต่ตัวเองมีอะไรเปลี่ยนไปบ้างแล้วจะคุยเรื่องเล็บมันชีดเราหูชิงเกอี ยังคุยไม่กูดีเลยอ่ะบีดูมีดูเลยจำบุตรสมัยมาชีดอบัวนี่ดูอะไรดีโฮมาโฮมาไม่มาเลยเอพยามาอาการต้องเสร็จอีแต่โนดีจะมาหน้าเทนัยสาวสาวบีแต่วันอังสุชาหน้าเจนลาบาบีดีบริษัทจีนเสวยไม่มามีมาชีดอบี สังเสียงที่เอ็งจีปงจีโก้เข้าเต็มปีปีโรเทตุเปลี่ยนเทเนียตุสังเสียตุไม่เอาเข็มไปเลยเล่นตัวมีสิเนจีเวเป็นเนลเลมิยูบุลาหุลังออมมีลายดีเขาเกะจุราปอปีโรเทมาเอ็งจีเข้าจีโก้เปลี่ยนเสวยทอยูกาสโซกาจะมาวิทากันดีเบกเวเอ็งจีโก้มาปีเวชาเนเซอดอโรคุณากาเปียวเรมิงมาฮะประมาณนี้บาดเล่ดอยเอดอที่บาดละ อ๋อฮู้สูก้าสังเสียงดีจะมากูเปียงเปียงเปียเปียสวยสาวเลี้ยจีไลดีอันเดียเป็นสีดอจีตีว่าวอันเดียวรู้อีเล่ไม่ใช่เปล่าตีล่ะ
ဆန်းရှင်ဤအကြည့်ထမေထိုးရေးပြောပုံသည်အခန့်အားခက်စရာကောင်းသည်မြားဤအရှင်အစောသည်ကျမကိုကူဆက်နှံစောနေသည့်အလားခက်ရှောက်ရှောက်မျက်နှာနှင့်ကြည်နေပြန်သည်ဟုတ်ကဲ့ရှင်ကျမတနေ့ကျမပဲကွဲကွာသွားတာကြားလာပါပြီအခုမှတွေ့လိုက်ရတယ်ကျမတုံနဲ့တွေ့ကြုံလို့တုံနေတဲ့နေရာမျိုးအတော်တိတ်တလားမေးကြည့်လားအတော်ကြည့်သည်သူအင်ဂျင်ရောင်းဖို့ရန်ရှိတဲ့တစ်ဖြစ်ခက်ရှောက်ရှောက်မျက်နှာကိုလျှော်လို
ဟုလမ်းပြပြောဆိုလျက်အင်ဂျီရောက်လာ၏